ကြည်လွန်ရှင်ဆရာတော်ရှင်ဒီမြတ်တေရှာယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်နောက်တကူလဇန်8ရက်ခရစ်နှစ်2022ခုနှစ်ဧပြီလ8ရက်တောက်ကြနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောရန်ကုန်မြို့နေဥဟန်စောဒေါ်အေးမြင့်တာသမီများဖြစ်ကြသောဥအောင်နိုင်မဆန်းဆန်းအေးကိုဝင်းချိုဦးမအောင်မဆိုးကိုကျော်စီရမဆွေစင်လိုင်းကိုအောင်ကိုကိုသက်မထထလိုင်းဒေါက်တာဟန်ကျော်ကျော်အောင်နှင့်မြေရစုမိသားစုတို့မှစင်ကျင်းပပြီးလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားပြီတော်ခြေတော်သောဦးခတ်၍ယိုသေးစွာရှောက်ထားပါသည်ဗျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်နောင်တကူလဆန်းရှိရ2022ခုနှစ်ဧပြီလရှိရတော့ကြနေ့၌အွန်လိုင်းမှာဟောကြားအပ်တော်စိတ်အငြိကြေးများအပိုင်းနှစ်တရားဒေသနာတော်လူရည်တဏ္ဍမှာဖြစ်ပေါ်နေတဲ့ဆက်ရဲ့အညစ်အကြေးတွေကိုသိအောင်စူးစမ်းကြရမှာဖြစ်တယ်ဆက်ရဲ့အညစ်အကြေးပေါင်းဒီတုတ်တံမှာ16မျိုးမြတ်စွာဘုရားရှင်းပြတယ်အစုံအပြည့်8စုံအမျိုးအစားအပြည့်16မျိုးအတွဲလိုက်ဖော်ပြထားတယ်အဲ့ဒါမဲ့အဘိဇာဝိသမလောဘဆိုတာလည်းစိတ်ရဲ့အညစ်အကြေးပဲ။ဖြာပါဒဆိုတဲ့ဒေါသလည်းစိတ်ရဲ့အညစ်အကြေးပဲ။နောက်တစ်ခါကောဓဆိုတာလည်းဒေါသကိုပဲပြောတာပဲ။ဘာဖြစ်လို့ဖြာပါဒနဲ့ကောဓနှစ်ခုခွဲပြောနေရတယ်လဲဆိုဖြစ်ပုံကြီးမတူလို့ခွဲပြောတာနော်။လူရဲ့တဏ္ဍမဖြစ်လာတဲ့အခါမှာအခြေအနေတစ်ခုပျက်စီးစေတဲ့ရှုထောင့်ကနေချင်းပြပါရ။နော်။ဒီစိတ်တိုးနေမှုအမျက်ထွက်နေမှုအမျက်ဆိုတာအစင်မပြေတာ။တစ်ပင်နေမှာအမျက်ထွက်နေတယ်ဆိုလို့ရှင်အစင်မပြေတဲ့အဖုထစ်တွေပေါ့နော်။အဖုထစ်တွေလောကမှာဆိုအဖုထစ်ကလည်းကြုံတတ်တယ်။အဲ့ဒီအဖို့ထစ်တွေနဲ့ဆင်မပြေတဲ့အခါမှာထွက်တာဟုတ်အမျက်ထွက်တယ်လို့ခေါ်တာအဲ့ဒီကောဓဆိုတာအရာရာမှာစိတ်တိုးနေတတ်တာအဲ့တော့ဒေါသရဲ့ပုံရိပ်ဒေါသဖြစ်ပေါ်လာပေါ့နှစ်မျိုးရှိလို့ဖြာပါရလို့လည်းပြောတယ်ကောဓလို့လည်းပြောတယ်အဲ့ဒါကိုပဲယင်းနဲ့နှလုံးထဲမှာဆွဲနေအောင်မှတ်ထားလို့ရှိရင်ဥပနာဟယံညှိုးဖွဲ့တယ်ဆိုလောကလူသားတွေမှာအဖြစ်များတဲ့တရားတွေဖြစ်ပုံနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတာဖြစ်တော့တခါတခါကျတော့တမျိုးတည်းဟောရင်မပြည့်စုံလို့ဖြစ်တယ်ရှုတော့မျိုးစုံကနေဟောလိုက်တဲ့အခါကျတော့ပို့ပြီးတော့ပြည့်စုံတယ်လူသဘာဝနဲ့ပို့နှိစက်သွားတယ်ကောဓဥပနာဟတစုံဟောပြီးတော့မက္ခပလာတာခြေစုကနေကျေစုတင်နေ။နော်ကျေစုတင်တာကြတော့သူတို့ကကျေစုကမ်းတာကျေစုတရားကိုအတိမတ်မပြုတာကြတော့ဒါစိတ်ရဲ့အငြိကြေးတစ်ခုပဲ။ပလတာကိုယ့်ရဲ့သားရင်သားရာကိုအတိမတ်မပြုနိုင်ဘူး။ကိုယ်နဲ့တူတယ်လို့ပဲယူဆတာဒါလည်းပဲအကုသိုလ်တစ်ခုပဲ။ဒါတွေကိုအကုသိုလ်လို့တောင်ထင်ရမှာမဟုတ်ဘူးတချို့ကြတော့။ဒါတွေဟာဆိုးကျိုးကိုဖြစ်ပေါ်စေတတ်တဲ့အကုသိုလ်တရားတွေပဲ။ရှင်စိတ်ရဲ့အညစ်အကြေးတွေပဲဒါတွေဒါတွေလည်းရှင်းပြရမယ်ဆိုတာအင်တာမတ်တတိထားကြကောင်းတယ်ပေါ့သူတော်ကောင်းလို့ဆိုတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာဒါတွေရှိနေသေးတယ်ဆိုရင်ဒါသူတော်ကောင်းအစ်စ်မဟုတ်နိုင်နော်သူတော်ကောင်းလို့မခေါ်နိုင်သေးဘူးဘာဖြစ်လို့လို့ဆိုစိတ်ရဲ့အညစ်အကြေးတွေသူ့ရင်ထဲမှာရှိနေတယ်သူလက်ခံထားတယ်အညစ်အကြေးမှမသိဘူးဥပမာအရက်ထဲမှာ
เจสุเมตินะฟูเจสุกันเนี่ยตุเมียเจสุเดียวอธิมาไม่อยู่ซอถ้าเสียอัญญะเจลุไม่เทนอกุโตลุแล้วไม่เทนญาอูไม่เทนญาได้คาจะแผ่บ่ไม่จ้อซาเราอูปอเนาะอะภิกขุอะภิกขุเมมะရှင်းทุ่งไหนดาวอูอะภิกขุอะภิกขุไม่เมมอกางเทนนี่เนาะตุเมียกูอะภิกขุไม่อยู่ไหนมูงาเนี่ยบาทุเลย ทำไมซาจี้จ๋าเราเว้ยสรุปမျိုးนี่จะถ้าปลาตาสุดะอกุตุมันตึกไม่ติดชาวไม่ติดได้ขาจ้ะรอลูกนี่มาติดรู้หาผิดยุผิดสินสุบิลักษณะจ้ะลักษณะนี้ด้วยจ้ะเผ่ชาบ่ไม่จู้ซาวไม่จู้ซาတော့บาผิดนี่ดาวกูอาจารย์ปิゅบิ๊ดอกุตุหมู่นี่เสร็จผิดละเดอกุตุนี่กูลั้นพ่นไปน่ะ เออไอ้ลั้นพ่นไปละราปูพี่รอจี้ๆๆๆตัวเราตุษิเนี่ยตัวเอาตัวนี้เออแมคคารุปลาตารุดีเจ้านี่มะเนี่ยရှင်းပြပြီးဒီကနေ့နောက်ထပ်ရှင်းပြဖို့ရတာတော့အတွဲလိုက်ဆိုရင်လေးနံပါတ်အတွဲကဧတ္တာနဲ့ပစ္စရိယဒီနှစ်ခုဟာ လူတွေရဲ့တဏ္ဍာမှာအဖြစ်များတဲ့တရားတွေအဲ့တော့ကိုယ်တဏ္ဍာမှာဖြစ်ရင်ဘယ်လိုပုံစံနဲ့ဖြစ်တယ်လဲဆိုတာကိုသိအောင်ကြိုးစားရမယ်အိတ်တာရဲ့အဓိပ္ပာယ်ကဘာလို့ဆိုပမာလို့ကတော့ညူဆူခြင်းလို့ပြန်ရတယ်ညူဆူတယ်ဆိုတော့ဘာမှမသိဘူးသိနိုင်ဘူးအိတ်တာရဲ့အဓိပ္ပာယ်ကတော့ เจลัสซีဖြစ်တာအိတ်တာအိတ်တာဆိုတဲ့အဓိပ္ပာယ်ကအပြစ်ပြောတာလို့ဆိုလို့တယ်အကောင်းမမြင်ဘူးအပြစ်ပြောတာလူတယောက်ကြီးပွားတိုးတက်နေလို့ရှိရင်အကောင်းမပြောနိုင်ဘူးအပြစ်ပဲမြင်တယ်နော်ကိုရှိမှာဘယ်သူကဖြစ်တော်တယ်လို့ပြောရင်စိတ်ထဲကတက်ပြီးတော့မကြိုက်ချင်ဘူးအဲ့ဒါအိတ်တာရဲ့သဘောပဲ ไอ้ตาเนี่ยตัวเว้ยลูกเดียวเนี่ยก้องซ่าတာကိုမကြည့်နိုင်သူရဲ့စัจจမဲ့ကတော့မုထိတာမုထိတာဆိုတာပြမဲ့စုတရားတွေမှာပါတယ်မုထိတာအားနဲ့လို့ရှင်ไอ้ตาဖြစ်လာအဲ့တော့ไอ้ตาဆိုတာလူတိုင်းမှာဖြစ်တတ်တယ်အဲ့တော့ပမာစကားနိစ္စတာတော့ပါတော့ကိုယ့်ရဲ့ตาမနာလို့အဲ့ဒါနဲ့နိစ္စเนาะ ကိုယ့်ရဲ့ตาမနာလို့ဆိုတာအဲ့ဒါအိတ်တာကိုပြောတာကိုယ့်ရဲ့ตาရာကြာရင်လူစိတ်ကမနာလို့စိတ်ဖြစ်တယ်ตาသမီးနဲ့မိဘတော့ဖြစ်တတ်တယ်เนาะตาသမီးကမိဘတဲ့တော်တယ်လို့ပြောခံရရင်တချို့မိဘတွေကမခံနိုင်တာတွေရှိတယ်ကိုယ့်ရဲ့ตาတယ်ဆိုတာမကြိုက်ဘူးကိုယ့်ရဲ့ตาရင်အတိမပြုတပည့်ကဆရာတဲ့ตาတယ်လို့ပြောလို့ရှိရင်ဆရာမကြိုက်ဘူးသူ့ရဲ့ตาတာမဖြစ်အောင် ကိုယ်တရားဆိုဖြစ်ချင်းဖြစ်တာလက်မခံနိုင်အဲ့ဒါအိတ်တာလို့ခေါ်တယ်တူတယောက်ကြီးပွားတိုးတက်နေတယ်အတိမတ်မပြုတ်နိုင်ဘူးမနာလို့ဖြစ်တယ်အဲ့ဒါအိတ်တာတယ်မနာလို့ဆိုတာပါပြောလေအပြစ်ပြောတာအပြစ်ဖယ်ရှားတယ်အကောင်းမပြောနိုင်ဘူးဥပမာမဲ့လူတယောက်ဟာစီးပွားရေးတိုးတက်တာအားတက်မှာပေါ့တိတူက ဘယ်လိုညာလို့ပြောတော့တာပဲလေအပြစ်တစ်ခုပြောတော့တာဟောအတိမပြုတ်နိုင်ဘူးသူကအဲ့ဒါအိတ်တာလို့ခေါ်တယ်အဲ့ဒီအိတ်တာဟာလွန်ဆိုးတယ်ပေါ့ဒီအိတ်တာကိုလည်းမဖြစ်စေသင့်ဘူးပေါ့ကိုယ့်ရဲ့တဏ္ဍာမှာသူကဖြစ်လို့ရှိရင်ဒေါသနဲ့တွဲဖြစ်တယ်သူ့နဲ့တွဲဖက်လာတာဒေါသပဲမခံခြင်းတဲ့စိတ်တွေဖြစ်တာဒေါသတင်နေမှာ သူတို့ဘာကြီးပွားတာကိုမနာလို့မရှုစိတ်ဖြစ်လို့ရှိရင်အဲ့ဒါမစ္စရိယကြတော့ကိုကြီးပွားသလိုကိုအောင်မြင်ကြောကြသလိုသူတို့ဘာကိုအောင်မြင်ကြောကြမှုမဖြစ်စေချင်တာမစ္စရိယအဲ့တော့အိတ်တာကသူများကောင်းစားတာကိုအပြစ်ပြောတာ မစ္စရိယကကိုလိုမကောင်းစားစေချင်တာ။တဘာဝချင်းကွဲတယ်သူကနော်။
ยาตัวพี่มิสริยาส่วนนั่นไม่เอาเรื่องเลยลูกเรียตีดีจ้าเลยนั่นไม่เอาเรื่องส่วนลอบานเนี่ยเช่นนั้นไม่เอาฟูตัวทอดานเนี่ยเช่นทอดานเนี่ยตัวเอล่าระดับเออสวัสดิ์กูฮะตัวเรนี่เนี่ยกูเคยสูญเสียดอกบัวส่วนตัวดอกบัวเพียงเดียวตัวมูชันบีอันเพียงล่ะเนี่ยน้องเดียวก็ ก็ยังเนี่ยกูอยู่แล้วไม่สวยไม่ขันไหนนะเอ้ยนะมิสริยาเราขอเลยเนาะกูจดเต็มมาไม่รู้แล้วไอ้ตาเมสิอาสตรอสูร์อ่ะเนาะตัวน้องเสด็จไล่ล่าเรื่องอากุดูรีอะไรสูร์เออเราไม่ชอบยาฮอร์ดีไอ้ตาสูร์เนี่ยตัวมีจีบาระมันน่ารู้เรื่องสิบปุ๊บสิบยุกกูรู้ไม่ชีวาเสจเนี่ยมิสริยาสูร์ มะเก้าเนี่ยลาลาดีกูพี่ป๋อสิเลยมะเก้าเนี่ยลาลาดีกูพี่ป๋อสิเลยลูกเอ้าจะปูรู้ไหมพี่ชีตัวเลยตัวพี่พี่อาคารเลยจ้าวจะว่าอะไรไหมขบามาลีจะข้าโอ้อาการอะไรมาเสียงเบียงลาเด็กข้ามาก็เรตตาเรดูปอร์มีก็ว่ากับว่าฉันบีแอนสุรับเช่นนี้เลย ก็เรตตามไม่รู้บอลอะไรสิมาขันไหนนะมาขันไหนโน่บาลูดูสิแต่ข่าวงาอเมริกามาลูดเทนเนสเกย์ซีใจมวยแชมเปี้ยนมิวต์มีน้องชายแชมเปี้ยนไม่อะไรมิวต์มีเว้ยน้องแชมเปี้ยนไม่ปกุกะลาลาเก่ามาเลย เออเลสิฉันพี่อ่ะมีอยู่ตรงนี้ก็เออเราไม่ขันไหนตัวเองฉันพี่ยังงูลูยมาสัตว์ตัวไม่ขันไหนกูลูไม่พิเศษเจนอบาลูดูลูไม่ได้งาบีรอเป็นสัมเปบีเชิดเอาใหญ่โชว์เลยเปิดไม่ได้ไงเชิดเอาเจ้าตัวเราฉันพี่มุ่งมาลงไหนนะอุปถัมภ์ถ้าเรียกอาการลูกกำมาเลยเว้ยมีอะไรไหมบอลลูนสุดเลยเรามีอะไรสิ ปารีพิจารณาเรามีกองดุริยางค์เขาสวยสะอาดรูปารูเลพิจารณาเลยเอริลขารีบอกเอริลโลกข้ามาเชื่อมใจหลานลูกศิษย์กูเย่กูเนี่ยปะเขาเนี่ยเชื่อละมาอุ้มมาใจได้จ้ะเอร่าไอ้ตาหมูมิสริยาลูกคอร์มิสริยาลูกกูเดียวเท่ากูเวทเทนจีเซจเน่กูเดียวเท่เวจอจ้าเจเน่ กูรู้ตัวมีอันเจ้าจ๋าละมาอุ้มมาขันไหนนะมาชูเสียงพิษะมิสริยาลูกคอร์เอ้ดาวมิสริยาก็งามอยู่ดังสิเลยสาวนี่เสียเนี่ยปัตเตเดมิสริยาโกอาวัตมิสริยาลูกคอร์เอ้อาวัตมิสริยาสระกูนี่เรนี่ยาวตัวว่าบันดีสิเช่นนะแต่ช้าเจ้าเนี่ยมโหตัตเต โอ้กูย่าทาร์เรชินิมิวตุมิยาไม่ย่าสิเช่นนี้ตัวอ๋ออาจารย์นึกว่าดีลัวแชมป์เสด็จเดย์ยันดีจ้าต้าวซาร์เดย์ดีลัวเจมังกาวมูอามังกาวลูกูสีมาบลาสิเช่นนั้นอะไรทักคุทักมิวอะไรไม่สิยามโหผู้โหไม่สิยาสระพะจอมพิยาเจมมาไม่ชีเวเน่กูย่าทาร์เรคุยยิมิวตุมิยาไม่ย่าสิเช่นนี้ไม่สิยามิว ที่มิสริยาเลยอะไม่ได้มาสู้เลยกูละมิสริยาซะกูเนี่ยยินดีเลยปกุรีตุ้มยาเนี่ยยินดีมาสู้เลยกูไม่สวยตุ้มยาไม่สวยพี่มาสู้เลยกูละมิสริยาลาบะมิสริยากูอยากเรียกคุณยิ้มอยู่รีตุ้มยายามาสู้เลยลาบะมิสริยากูชิมันเนี่ยคงเดินจ้าจ้ามุ่งมิวรีกูตุ้มยาชิมันมาไม่รู้ละวันนั้นมิสริยาตอนนี้อาเช่น กุหลาบเดี๋ยวดูมีอะไรมาหลาสิเช่นนะวันนั้นไม่เสียธรรมะไม่เสียสระกุฏิที่ทาร์เรอจับยังยาวช่วยเราเมียมันในงานมาที่มิสริยาชาวมูลเว่แต่ยังเสียอสวรรค์เทมูรีฮะแต่ชัวร์ยอมบาดวะไปเรื่องนั้นสิบ พอสเด็กขามา แต่ยังสิ่งนี้มา สิบ พอสเด็กขามา
Harvey Medicine or two. Mary Musari, my bar. No, said the Samu, Sandamu, Sangamu, Mumo, my bar. Any muji, muri, my bar at him. A tiga, mu, show it, Harabuma, but this. No. Erlu, the Kunaku show it, Aladeka. See ya. A memorable deed, Dredjang, a Santa Mumashiro, Jotta Rebo. Era Muria Lepo, Mabima, de Gale, Picket, Pitta, the sheep. Say a megu, Pyotari. Erale, Miseria de Parave. Pinyane, Padilla Lucien Le. Loga, Seariha, Asaria, Moti, Sashi. Asaria, Sasia, Moti, let these up. Say, I got to let the Rema wet hearted to view Pinya a coma bill. Pinya a comb bill, Lady Lucian, to be a tupo mash rondon. Ajo a coma bill. Darling, a few food on my hope, shit at. Pay along, goody lass. Sound the maha. To Pinyare, to the vego, a comb billet. Mutila, sorry. Sound the vego, comb bid. A comb billet or Seago Pia Mira do it. Saying Corre. That Nanga says at him, Codilla says, she. Say, I will sing Corre. Hello, Jesu Canelo, let's see. Tayamu, say, I got the veil, Pinya, a coma beejao. Go, Gangama, so the Sura let the coupon. Time pay a lounge at a Pinya, go be led. Be led the dredger, do shim Gangla, Joya Boo, no. Yes, of ya, go and go, a shan Pretty one sang a nima hot hat. Nah, had the other one a bad debido. Let these out him a wet haram shoe. Now me, Asaria met Moti at hita me do. The other one a bad de la lache. Nama, Asaria moti some. She will lose a lot. Asaria moti matau, a co hore. A trench hammer on hore. Alo shim bida, alo hobida. No, they are a mad drink. I know Lysiam Lou, Minova the Lobo Vashi. Now, horror, a con horror, a chanter at a kumam shoe to do just for your tape in the horror. Now, Brenny was an animal, a little woman and live yogeta. Though long is here, Yaro, Yadavi, Asaria Moti, Sir Tarade. Eri Asaria Moti Tara, a mystery ave, mystery ajantar. No, Erari was so lurebo. Ero, eight dane, mystery. Tinakua, Luwaye, Tadanja Mu. Say that ye pusim muru. Ye tisid at the Agudu and ye jiri da lepid. Say ye and ye jiri pide. Dajo Eda Sure Turuajiwarago, Manalo, Mashuse, Mapipene, Mudita, Ya Pone, or Josame. No, Manganen alone, Diame, Atu Josalu, Tudora. To ye barbi balo to Dora. Not a darling, Abba Mamanadu, Sam Lou. Lucera, a Josa Rebugu, can see the Bugu, a Yara Velu. Tilu, Manganet, Mienne, Coyenemapsite, Eda, Pesha Piam. Alu Pesha Lane, Pyotarabe. Mystery as a Goyatare, Queen Yiriku, so came with Anne. To Josa let Uyane Nabe. Aloha. Kaune chini riu, luraya wazi sure. Meta tane bolore. Meta tae, chonchi jet tame sui, miseria diao pesalo yadare. Loga jima, tajamini yasabiago, mesha pure. Loga luriha, di nyin yin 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 Palo Munina Jarale Palo Loga Jima, Luria, and Yinkum Shindi Jarale. So, just of your hore, ain't that mystery at your own? Loga, my Ninu, you, Piacini, Dale, ain't that mystery? Ninu, ye, my Pianina, ain't that mystery? No, Dio Gonza and Diago Machina, go Gonza, the Rodio, Gonza, say you. Eddie, say book, say you, say ye, and ye jerry. Lulonga ya, Taubaji, Tinshaji, Say Daddy,
kaum monyet sabiannya. Tanya di suria nabagul lewe tiap. Mati tahu soalnya di aitahu cangbiu biro agu tu rilau deh. Mesiriau cangbiu biro agu tu tuze ade kompilar. Tanya mulu ya sabi ya. Sedi tangki leti togeti badi kengkar. Di si ye anje jine anje jine si nebi hari koye si ma. Aitah sura anje jine kan nebi mesiriau sura anje jine kan nebi solusin. Tui demi alai, kau mau cipu, biar demi alai, kau mau cipu, lalu demi alai, kau mau cipu, tiada alai kau yang boleh mengenai mulu terus biar. No, tiada itu na, erau solurin, kau cipu mula na ibu. Eh, ini dah mesiria, ku pernah ima dale, sedi atang kili ti, eri seye anje jeri kendoar, kendoar bi suma dale. Tukedi pada kengkar, alala kau mula naik ni, alala kau sura di tilusai, anje jeri mesiwu solusi, aida makafu mesiria makafu solusi, luha luloga jima, tudu ma, oh, temian ni debo, sasai biabia bori, tarik mesiwu, no, alung kujosa engkau biar berdua malay, nausya mbeja usurai kama. Tidak nak ku kencing lagi dah ni, tuir ala, kau ni, pujar ala, kau me, lujar ala, kau me, tiada kau yang boleh yau me, di sini nak ku kendo alu sih, di ini je nak ku pelai alu sih, kendo alu ni. Era aku biasa biasa, hor, itu misteriar. Era saya ini je sura, dari makau, maya re, tadi ya re. Luya saya hadir atau tuhan, no? Maya. Di segelung apa mari di miamar, Maya. Muya Maya miare itu. Tuh tahun yang segelung ni mah, Maya. Bima Maya teko biasa. Maya so bima masiram apa? Biud miri masiram. Alu masiram. Maya ye tipeku nale onci. Maya sura pakora rongso. Tito go pwene tegara siya garo. Winsanika sariya puda maya. Sleza are dvo. Sini raga damyu. Tafeda go tenze jena damyu. Si go pongwe jena. Si go pongwe thawi masira go tisi jena. Era go maya. Pyawa me suru shin baro. Koha makauna lopi. Makauna lopdu lo ati makanyana maya. Allah, laut hara mau hari laut deh. Taimen ludi masuk deh. Mati awam pungguh deh. Kau biar dia pung hara. Turun kau yang sana. Abi dia pungguh biro. Biar masih dia awam ni deh. Eri, kau ye abi ku show pungguh hara sih dah maya lu korang. Benda yang mewah mili cuma doa bi maya miara lu tahu ni cara dalam tiup. Maya sudi ma, si ni le piku pungguh era, lu mesti sejena era Maya we. No, tu di ma sura, mesti yang om pungguh era, era Maya lu kore. Leza aje me. Adve era dua, adve kau deh kajaro, tenau we kau deh. Paulu ronsro, ku ku ku. Di masih lekong daku silut, kau kau lu attendi ma, malu lara, lu attendi tu amau macam sesejen. Madia re ni ne, lu dia kau kau mawa attendi ni sesejen. Era piao madia sembuh pula, oh, era kau madia miusi dah lah, kau madia miusi masih orang jual lagi bah. Tahu solu deh, ni sebab ya, dasi ye, ni ciri kubeh deh, ayah sah. Enam kau fikir kau lay biro, jadi kau lay biro amalah di rumah bau. Hamba sama ne, kau fikir kau beti biro, nampak lupa apa je cibar. Ah, kau fikir kau punggu biro, tengah lu gawang sama ne lu solu deh. Kau deh ngadari mar eh,
Di mana ye dulu, tu mian biasan biasa macam ni, ngamare. Tumuh kusia miba, lezat apa guru ngadari mare. Nanti ngadari di rumah piau ni me, di sini ngan nama muih rau sen dalut. Elu elu apa? Ro, kopi ko phone matawa ni, luar kahle biro, tren zare ya tevi, juga kubu guare ni, vari biawu melu bau, elu biawu biaram, hopu, no? Koha. มาหัวถ้าเลวยิ่งกูกูตีอ่ะกูกูเลสามันนี่เนี่ยลูกพี่ว่ากูกูตีตีไปนอกทำเลวเนี่ยถ้าเรามาเกาหมูงั้นเลวฟูเร่แต่มาเกาเนี่ยหาเช่นเดียวน้องเบรมมาเลวฟูสเร่แต่ในทางชาวบ้านเลวอะไรบ่ลูกพี่ลูกอะไรพี่ตีไปว่าพี่ว่ามาหัวฟูเนาะกูยี่ตีอ่ะพี่กูก็น่าลูกเทนตีมาสูรุพงเวรามีอยู่เราเลวอย่าง ทุกสโลเนี่ยบอกเอร่าส่วนฮันส์ฮอมบันส์ฮอมพี่ตัวเราไม่อยากพี่ตัวเราเด็กคนก็ตาที่อะไรตาที่อะไรสระสับปะรดเข้าจิตเส้นเลยเลยเราไม่รู้เพียงรู้เข้าจิตเดียวสระเส้นเลยเดียวสระไอ้บ้านเข้าจิตเดียวสระตัวไม่อยู่เพียงยินจะมีอยู่ไหมตัว กี่ราดีก็ป่าวินะเขาชิดเดสุระมาหูถ้าหูลูกดัดคนนั้นอ่ะพี่กูพูนะอ่ะคู่อาจจะรอมาหูถ้าหูลูกพี่อ่ะไม่ใช่เราชิลูกเดกูมาเก่าหน้ากูเก่าลูกเดกูไม่ใช่เรื่องคนนี้กูทุบหัวจ้าเลยว่ากูว่าป่วยไม่ยาวเนี่ยป่วยยาเลยเท่าไหร่ยี่เช่นชีวิตเนี่ยยี่เช่นชีวิตเด้อ เอรู้คนนั้นว่าพี่กูมายากับพี่กูพงเวรตาที่หาสุรามาชีราโอชีลูกตาตรงนั้นคือเอรู้มาชีราโอชีลูกเดชกับจิตโธ่สุรุรีอะไรกับจิตไม่อยู่เพียงมุ่งมั่นไม่ใช่ไม่ใช่เรื่องใดหนีบ่ว่าไม่ประสานไม่ชันได้เว้ยไม่ประสานชันได้เลยลูกเทนเซจินะเนาะ แต่ที่โมเป็นแต่ที่รู้ที่สิจนะให้สังหันสังลบีโร่รู้เรื่องมาสักการีว่ายายจาราเลชิวาราลีเนาะแต่สามชีวิตในแต่ที่องสองนารูปารูดามิวริปะหันสังผู้รีอารมณ์ตาที่ยาอารมณ์ขอดมายาตาที่ยาที่นักคุลงหาเข้าไปกูเป็นรู้มาไม่เอาเสือกูสู้ไปกูยาวตัวเสือเอเจนเล็บเสือ ตีลุ่ยเสียงเนี่ยมะก้อนมะก้อนเนี่ยผมยาวเสียงไหนเนี่ยแต่เอามือดูเสียงยี่เจี๊ยลูกคอเลยเออเราอยู่เพียงมือไปจูซามก็ไม่ใช่เรื่องเนี่ยใช่ไหมลูกเนี่ยจูเส้นเส้นเนี่ยอะตาที่อยากเก่งเสียงเออตาที่อยากกูอุปมาปีธาราชีเลยเขาจิตเดชะลูกเราเขาจิตเดชะตัวจะไปมัน จะไปมันมาหนาเนี่ยเขาจะทำอยู่สี่เดือนตัวอากงโน่นสวยมโหเป็นเนี่ยสาบิจังอันเนี่ยมาดูเขาชิปปุ่งเขาจะเนี่ยไปรู้ร้องรู้สวยเนี่ยอาเยตนาเบสซาสุเรงาจะเอาอยู่ยี่ธาราชีเนาะที่งากะประมาณรู้นั่นไม่รู้ไม่ใช่หูปาลิลูอาเยตนาเบสซาอาเยตนางาลูกคอเลยเอริงากะ เขาเงาะมวยเขาอามีจารองาบีมวยเขาเนี่ยงาบีเนาะมวยนั่นดูเรื่องเขาชีวิตเรางานนั่นดูเรื่องมีบาร์เรื่องงาโก้ไอ้ดนามิสาลก่อนเงาะสระเรื่องเลยไม่ให้เวลีพม่าเรื่องโดนน้ำไม่พิจารณาลุงเงาเลือดรูปารูเนาะงาปกติเนาะเงาชีดูเดินน้ำไม่ได้พิจารณาบ่ ที่อะไรนะไม่ทราบสุดเลยงาเขาจีไรมวยลุทิยาเลยมีจีไรน่ะงาลุทิยาตัวนั้นมีลุทิยาเลยงาเอริงงากะเป็นลูกเขาจิตตัวนู้นสุดงาเนี่ยดูลุชิงเขาพูดทวีร์มีเลียนบีอาร์งาเล่เมนูลุงงาบาเวสอบยางมวยเรนเนี่ยดูเรียกข้าจารอมีอุปถัมภ์เขาในทำบีอาร์งาเล่มวยเวสอบยางเออเขาจิตเดชสุดเลยลูกอะไรได้ไหม
no? အထင်ရောက်အောင်လုပ်ပြတယ်လို့ဆိုသူမွေမောပဲနဲ့မွေလုပ်ပြတယ်ပညာမတတ်ဖဲနဲ့ပညာတတ်လို့လုပ်ပြတယ်ငါမဟုတ်ပဲနဲ့ငါလုပ်ပြတယ်အဲ့ဒါကိုကောက်ချစ်တယ်လို့ခေါ်တယ်ဒါတာထေးရလို့ခေါ်တယ်အဲ့တော့မာယာနဲ့တာထေးရမယုတာမှုဒီနှစ်ခုဟာစိတ်ရဲ့အညစ်အကြေးပဲအဲ့ဒီစိတ်အညစ်အကြေးရှိလို့ရှင်အကျင့်တရားလဲအကောင်းမဖြစ်ဘူးဘဝလဲပဲကောင်းတဲ့ဘဝမရောက်နိုင်ဘူး ဆိုပဲပဲရောက်သွားမယ်။ဘာများဆိုပြရဒီလိုတစ်ခုစီဟောတာနော်။မာယာနဲ့တာထေရဆိုပြီးတော့ဟောတယ်။နောက်တစ်ခါအစုံလိုက်တစ်ခုကပါလို့ဆိုတမ္ပါတဲ့။သစ္စနုနဲ့မနဲ့ပါကုန်းဆင်းပြီးတော့ရေးတယ်တမ္ပါ။တမ္ပါဆိုတာခက်ထန်နဲ့မကြောတယ်။တရမ္ပါဆိုတာ စာပေမှာတော့ချုပ်ချယ်တယ်ချုပ်ချယ်တယ်ဆိုတာအမေကသာသမီတွေဟဲ့ဟိုမသွားရဘူးဒီမသွားဘူးညမထွက်ရဘူးဒါကိုချုပ်ချယ်တယ်လို့ပြောတာအဲ့ဒါပြောတာမဟုတ်ဘူးဒါပေမဲ့ဖာသာပြန်တဲ့ခါချုပ်ချယ်တယ်လို့ပြန်ရင်ဒါအဓိပ္ပာယ်နားလဲဖို့သိမလွယ်ဘူးနော်တမ္ပါဆိုတော့ထားရောတမ္ပါဆိုတော့မကြောတယ်မျက်နှာကြောတင်းတယ်ဆက်ဆံရေးမကြောတယ်တင်းပါတယ်မျက်နှာကြောတင်းတယ် အဲ့ဒါတမ္ပါဆိုသိတာစစရေးမကောင်းဘူးမကြောတယ်စကားပြောတာမကြောတယ်အဲ့ဒါတမ္ပါစာပေကျမ်းမှာတမ္ပါကိုဘယ်လိုအဓိပ္ပာယ်ဖွင့်ထားတော့ဆိုဝါတပရိတ္တဘတ္တတာတရိတာဝါတပရိတ္တဘတ္တတာဆိုတရေအေကြီးတရေအေကြီးကိုလေတွေပြည့်နေအောင်ထိုးထည့်တာလို့ရှင်ဖောင်းနေတာ အခုကတော့ဘောလုံးလို့ပြောလိုက်ရင်နားလဲပါပြီ။နော်။ဘောလုံးကဖောင်းပြီးတင်းနေတာမဟုတ်လား။အဲ့ဒီလိုတမ္ပါဆိုတဲ့ပုဂ္ဂိုလ်ဟာမကြောတယ်တင်းတယ်အရာရာမှာဗမာလို့ပြောတော့မျက်နှာကြောတင်းတယ်ဆက်ဆံရေးတင်းပါတယ်အဲ့ဒါတမ္ပါလို့ခေါ်တယ်။ဘာကြောင့်ဖြစ်တာတုံးဆိုရင်မာနာတို့ဒေါသတို့ကြောင့်ဖြစ်တာသူက။ဘယ်သူမှအရေးမဆိုင်ဘူးဆိုတဲ့မာနာတရား အဲ့ဒါကြောင့်လူဟာတင်းမာတယ်အဲ့တော့ဆက်ဆံရေးတင်းမာတဲ့ပုဂ္ဂိုလ်ဆိုရင်သူလူတွေမကြိုက်ဘူးလေပတ်ဝန်းကျင်ကသူမကြိုက်ကြဘူးလေအဲ့တော့သူကလည်းဆက်ဆံရေးတင်းမာတော့ဘယ်သူမှပို့မထားဘူးဆိုသူလုံးချင်လောက်တာပဲဘေးကလူတွေခေယူဆိုင်မှာပေါ့အဲ့ဒါလည်းပဲအဆိုးဘက်ကိုရောက်သွားစေနိုင်တယ်တဲ့ဒါကြောင့်စိတ်ရဲ့အညစ်အကြေးတစ်ခုပဲမကောင်းဘူးဆက်ဆံရေးတင်းမာတာ သူများတဲ့နှစ်ဆတက်လောက်ချင်းသူကတတုတ္တရိကရဏတတုတ္တရိကရဏဩတ္တရိကရဏောတာရံဘောဆိုဩတ္တရိကရဏတဲ့သူကတစ်ချက်ခောက်ရင်ငါနှစ်ချက်ခောက်မယ်ဆိုရအမျိုးပေါ့နော်သူတဲ့တောင်းလို့မယ်ဆိုသူများအဲ့ဒီဟာနှစ်ခုရှိတယ် ကောင်းတဲ့ဘက်နဲ့ဆိုးတဲ့ဘက်နှစ်ခုရှိတယ်အကုသိုလ်နဲ့ကုသိုလ်နှစ်မျိုးရှိတယ်ပေါ့ဥပမာမယ်အတူကတသိန်းလူမယ်ဆိုရင်ငါနှစ်သိန်းလူမယ်ပေါ့ကောင်းတဲ့ဘက်ပြိုင်တာမျိုးလို့ပေါ့သူ့တဲ့သားစီရမယ်ဆိုရင်သူများပေါ်မှာအသာရရှိခြင်းပြီးတော့တို့တို့ပြီးတော့လှုပ်တာအဲ့တော့သာရမအဲ့တော့သဘောပြောမယ်ဆိုလို့ရှိရင်တော့တင်တာခေါ်လိုက်တဲ့အခါကျတော့ ငွေတင်ရတယ်မဟုတ်လားသူကသိန်းတရာတင်ကိုကတရာ20တင်တရာ20တင်ဟိုတရာ90တင်အဲ့ဒါမျိုးဆွလို့ရပေါ့ဒါပေမဲ့ဒီတာရံဘဆိုတာအဲ့ဒီတင်နာခေါ်လို့ကိုရဖို့အတွက်ငွေတိုးပေးတာမျိုးလိုပဲလို့ပြောတာဥပမာအနေနဲ့ပြောတာသူကဘယ်လို့နေရာမျိုးမှာဖြစ်တုံးဆိုလို့ရှင်မကောင်းဘူးအကုသို့ဆိုလို့ရှင်အေးသူကလူတယောက်တတ်ပြမယ်ဆိုရင်ငါနှစ်ယောက်တတ်ပြမယ် အဲ့ဒါမျိုးเนาะသူကရွာတရွာအိမ့်တဲ့အိမ့်တပြားတိုက်ပြမယ်ဆိုရင်ငါအိမ့်နဲ့အိမ့်တပြားတိုက်ပြမယ်ငါလူရဲ့ပြမယ်သူ့တဲ့သားတာလုတ်ပြမယ်ဆိုရင်မကောင်းတဲ့ဘက်မှာလည်းပဲသူ့တဲ့သားအောင်လုံးမယ်ဆိုရင်စိတ်ထမျိုးသာရံပါလို့ခေါ်တယ်တဲ့เนาะတသတဲ့လုတ်ချင်မှုအဲ့တော့ကောင်းတဲ့ဘက်ကြတော့အကောင်းဖြစ်တယ်
ဥပမာပဲတနေ့ကိုစာချက်တယ်ဆိုတော့တနေ့ကိုသူကစာတစ်မျက်နှာရအောင်ချက်ငါနှစ်မျက်နှာရအောင်ချက်ပါတော့သူကဒီနေ့ခဏန်းတွက်တာဘယ်နှပုတ်ပြီးတယ်သူက10ပုတ်ပြီးတယ်ဆိုငါပုတ်20ပြီးအောင်တွက်မယ်ဟာအဲ့ဒါကောင်းတဲ့ဘက်ရှင်းပြိုင်တာဆိုလိုတာမဟုတ်ဘူးဒီကြတော့မကောင်းတဲ့ဘက်ရှင်းပြိုင်တာကိုသာရမလို့ပြောအဲ့သူကအရင်တစ်ပတ်တောက်တယ်ဆိုရင်ငါနှစ်ပတ်တောက်တာမျိုးပေါ့နော်လောင်ကြီးတွေထတ်တဲ့အခါမှာသူက100လောင်းရင်ငါ200လောင်းမယ်ကွာမကောင်းတဲ့ဘက်မှာလည်းပဲနှစ်ဆတဲ့နှစ်ဆတဲ့လှုပ်တာကိုသာရမလို့ခေါ်တယ်တဲ့ရှေးဆရာတော်ကြီးတွေကတော့ချုပ်ချယ်တယ်လို့ပြန်တာအတိဘယ်ကတော့လောကကြီးမှာမထင်ရှားဘူးပေါ့ချုပ်ချယ်တယ်ဆိုနားလဲမှာမဟုတ်ဘူးတခြားနားလဲတလွဲနားလဲသွားနိုင်တယ်အဲ့တော့နှစ်ဆတဲ့လှုပ်တယ်လို့ပဲဒီလိုမှတ်တာမကောင်းတဲ့ဘက်မှာနှစ်ဆတဲ့လှုပ်တယ်မကောင်းတဲ့ဘက်မှာနှစ်ဆတက်လုတ်ပြတယ်သူကကောင်းတဲ့ဘက်နှစ်ဆတက်လုတ်ထားတော့အကောင်းဖြစ်တယ်ဒီနေရာမှာအဆိုးဘက်ပဲယူရမယ်တာရမကနှစ်ခုရှိတယ်လို့မှတ်တာကုသိုလ်ပဲလားအကုသိုလ်ပဲလားကုသိုလ်ဘက်ကိုမယူဘူးဒီနေရာမှာစိတ်ရဲ့အညစ်အကြေးဆိုတာအကုသိုလ်ဘက်ကိုယူတယ်အဲ့တော့အကုသိုလ်လုတ်တဲ့နေရာမှာသူများတဲ့ပို့လုတ်တယ်လုတ်ပြတယ်ဆိုတာမျိုးအဲ့ဒါမျိုးဟာတဲ့စိတ်ရဲ့အညစ်အကြေးပါပဲလို့သူဆိုလို့ရဲ့နော်အဲ့ဒါကသမ္ပနဲ့တာရမနှစ်ခုစလုံးဟာမကောင်းတဲ့ဘက်ကိုဥလှည့်ပြီးတော့သွားရလို့စိတ်ရဲ့အညစ်ကြေးတာကိုရင်ထဲမှာကိုယ်စိတ်ထဲမှာဒါမျိုးတွေပေါ်နေတယ်ဆိုမဖြစ်အောင်ကြိုးစားရမှာဖြစ်တယ်နောက်တစ်ခုကတော့မာနနဲ့အတ္တိမာနမာနဆိုတာထင်မြင်ယူဆခြင်းထင်မြင်အထင်အမြင်အတ္တိမာနဆိုတာအလွန်ထင်မြင်နခုရှိတယ်။ဘာရီနဲ့ပတ်သက်ပြီးထင်တော့ဆိုပညာနဲ့ပတ်သက်လာလို့ရှင်ငါမိတဲ့လူမရှိဘူး။ပေါ်လုံးကစားရနဲ့ပတ်သက်ရင်လည်းငါကိုမိမဲ့လူမရှိဘူး။တချင်းဆိုတဲ့နေရာလည်းငါကိုမိမဲ့လူမရှိဘူး။တယုံဆောင်ရင်လည်းငါရဲမိတာမရှိဘူး။ဟာရှုပ်ရှင်ရိုက်တဲ့အခါလည်းငါမိတဲ့လူမရှိဘူး။ဇလန်းကောင်းအောင်တီထွင်နေတာလည်းငါမိတဲ့လူမရှိဘူးဆို။အဲ့ဒီလူကိုယ့်ပေါ်မှာအထင်ကြီးမှုပမနာအဲ့ပမာစကားမှာမာနဆိုတာလည်းရှိနေတာဖြစ်တော့အဲ့ဒီအဓိပ္ပာယ်ပါပဲနော်ကိုယ့်ကိုယ်ထင်ကြီးလွန်းအတ္တိမာနဆိုတာပို့ပြီးတော့ဖြစ်တင်တဲ့ပို့ဖြစ်တာမျိုးမာနအတ္တိမာနနှစ်ခုစလုံးဟာအဆိုးဘက်ကိုဥလှဲသွားတတ်တယ်ပေါ့မာနရှိနေသည့်အတွက်ကြောင့်ကိုယ့်ရဲ့သားရဲ့ပညာမရလိုက်တော့ဘူးနော်ကိုယ့်ရဲ့သားရဲ့လူကိုဒါလွယ်လေးပါဆိုပြီးတော့ကိုယ်နဲ့တားတဲ့လူကိုအတိမတ်မပြုတ်နိုင်သည့်အတွက်ကြောင့်ကိုဟာကိုအကောင်းမဲ့ထင်နေသည့်အတွက်ကြောင့်အသိပညာမရလိုက်ဘူးဆိုးရှုံးနိုင်တယ်အတ္တိမာနအလွန်ကြီးလွန်သည့်အတွက်ကြောင့်အမှန်ကိုမသိနိုင်တော့ဘူးအဲဒါကြောင့်မို့မာနရောအတ္တိမာနရောဆိုမဖြစ်သင့်ဘူးတဲ့ဖျားအလောင်း950ဆက်ထဲမှာဒီလိုပဲမာနဆိုတာရှိတယ်ပစ္စေကဗုဒ္ဓတပါးကသူစီကြွာလာတယ်ကြွာလာတော့ပစ္စေကဗုဒ္ဓကိုကြည့်ပြီးသူ့လောင်းမတော်ဘူးလို့ထင်နော်ပစ္စေကဗုဒ္ဓကိုသူ့လောင်းမတော်ဘူးလို့ထင်မာနမချဘဲနဲ့သူကသာတတိတယ်ပစ္စေကဗုဒ္ဓကိုအလေးမပေးဘူးသူကပစ္စေကဗုဒ္ဓဟောတဲ့တရားကိုခွင့်မဆိုင်နောက်ဆုံးမှာပစ္စေကဗုဒ္ဓကကောင်းကင်ပြန်ကြွသွားတဲ့အခါမှသူကအော်ထိတ်လန့်သွားတယ်သူကကောင်းကင်မပြတ်နိုင်ဘူးပစ္စေကဗုဒ္ဓကကောင်းကင်ပြန်ပြလိုက်အဲ့ဒီကြတော့မှငါမာနကြီးမိတာမှားလိုက်တာဆိုဖြစ်သွားတယ်ဆန်ကိုကြောင်းပြုတ်ပြီးလို့ထင်တယ်အဲ့ဒီမှာမာမာနတွေဖြစ်နေသူသာအသာဆုံးဆိုတဲ့အဓိပ္ပာယ်မျိုးအဲ့တော့မာနတရားရှိမယ်ဆိုရင်ရသင်ရရတဲ့ပညာလည်းမရဘူးဆုံးရှုံးတယ်နောက်ဆုံးမှတကယ်သူတော်ကောင်းတွေကိုပြစ်မှားမိတတ်တယ်မာနတရားနဲ့အဲ့ဒါဆိုရင်ဆိုးကျိုးတွေဖြစ်ပေါ်လာစေတာဒါကြောင့်မို့မာနနဲ့အတ္တိမာနဒီတရားနှစ်ခုဟာလည်းပဲဒီဆိုးကျိုးကိုဖြစ်ပေါ်စေတတ်တယ်လို့ဒါစိတ်ရဲ့အညစ်အကြေးပဲလို့ဒီလိုဆိုလိုတာပေါ့နော်နောက်နှစ်ခုကတော့မထနဲ့ပမာဒမထဆိုတာရှင်းမှုခြင်းလို့အဓိပ္ပာယ်ရ
Si mure sa, ko si de, ane tawo ma. Oh, si mure la, si mure sa la tua, ko hau we, kong lu we tena we. Ko we, piso ni de, ko lo ni da we, ko si de, ane tali de ube tua. Tali ne chin na pi si mure la. Oh, ko lu tando ti, ko hali ne tando taro, ti lu hau piora ma hau funo. ก็หากูได้ชิมมูนี่ชิมมูเลยสระอำนาจการงบดีละพี่เอามาส่วนเอเยมูนี่เนี่ยมันดีอันนั้นเลยตัวเลยเป็นชิมมูนี่ใช่ไหมท่าตอนนี้อาเป็นท่าสระยุติเช่นคุกี้พี่เอ็ง crazy บ่ชุดมูเรียไม่เอาส่งสิเลยตุ้มยาเรื่องลงแก่ปีรับเช่นนี้เลยนี่ท่าอุ้มท่า มาเด็กแค่หน้าการ์โรมาโดนหลุดเล่าให้เพื่อนเนี่ยตัวเนาะกำกับอายุนี่เรามาเปลี่ยวไปเราดูกูดูมาตีเราบูโลโลเนาะแต่ทาวราโลโลใช่ไหมชิมูไม่เลี้ยวไปเราเนี่ยอะไรมาทาลูกคอยอายุเดียวค่ะมาเส้นเนี่ยช่วยช่วยเนี่ยมีมาเส้นเนี่ย ก้อนเนี่ยยาไม่ค่อยชาร์โรไม่เส้นเอาไว้ตัวอะก้อนเทนไปเลยยิ้มมือนี่ตัวยาทาร์เรนี่ทาร์เรกูว่าไม่บ่งเอาไว้ไม่บ่งเนี่ยมาไม่ดีเอาไว้ตัวอะดูอะก้อนเทนนี่ฟูดันไปซีรีส์ลูเทนนี่เอร่าเลยเว้กูยาทาร์เรนี่ทาร์เรกูก้อนลูเทนนี่ทาร์เอร่าบัตตาไปเชื่อมือเลยเอร่าบัตตาเนี่ยปัตติบีโร่ตรงมิว มีวิวรักเขาเลยอะไรได้ไหมต้องมีวิวแบบยามต้องมีวิวแบบยามไหมไม่ได้สักนั่นมันดีกว่าชุบหน้าไม่ได้ชุบหน้าสักกูบอกว่าเงยดีเลยนุบิวนี่นุบิวนี่เลยพวกกูอะไรแบบมันยืดเลยงาลูกไหนเนี่ยงาบ้าไม่ใช่ลูกไหนเนี่ยสุดที่ยาวเลยแล้วถ้าเกิดจำมาเนี่ยพวกกูอะไรแบบงาจำมาเลย สบิโรชิมูดะเดเอร่าอาราวจามะตาลูกคอร์อาราวจามะตาแต่ชีเรปุกัวเลตุแต่ชิมูโอจอมยูบิโรตุมาตีโรมาลูใช่ไหมยิมูดะเดเอร่าสิวิตามะตาลูกคอร์ชาทาร์เรชินิกาวนิโกมาชิมูนิระที่เรกาวนาโกพิลามะยาโกเมทาร์ ไม่นี่เลยเอร่ากูยิ้มมูเจนลูกคอร์พิลามะเดทาร์กูไม่ทาร์ไรท่าไม่ทาร์วิโรชีเดชินีบอมาเสกุสุดท่าเอร่ากูยิ้มมูนี่เลยลูกคอร์เอริลูยิ้มมูนี่รบมาเพื่อจังส์มะกาวเนี่ยอากุตุริลูบีทัดเดปโอมะกาวนารีลูยิ้มมะกาวนารูเชนยองตีเรขาเป็นไงเจ้าตัวเลยตาเสียเนี่ยเจริคุเบ แล้วถ้าคือว่าประมาทาลูกคนประมาทาสุราบารุอพยพอพาบ่มาสิกุสุทาร์เส้นสาระอพยพบ่าวเส้นสาระตัวอพยพบ่าวเส้นสาระภาษาเมย์เปิดตัวเมย์ปัจจิเมย์เนาะเป็นลูนีเมย์สุดเหตุสิบปีอดลูนีบุรีสิบขันซาบุรีเวสิเทมาสุทาร์ ก้าวหน้าสุดเส้นเหมือนเราเยสิกาลาลาบาราจิเมนาคาตายอะไรตอนนี้น่าท้อไหมเอริลูกรรมของอายุนี้ผมมาสิกุลงว่าสุดท้าระประมาณลูกคนนี้ภาษาพยานเอกจะเราไม่เลี้ยวเช่นหรือภาษาพยานไม่เลี้ยวเรื่องสัตว์ป่าด้วยไม่เลี้ยวเรื่องสัตว์กูหาตอนนี้กูตีเมื่อสัตว์ไม่เส้นเราเนาะ เพราะว่ายาลาระเขาหน้าลัวไหมกูตัวเขามุสลาลัวมาพี่เด็กกูตัวเจ้าเพราะว่ายาลาเรศอะไรไม่เส้นเราเอริเขาเนี่ยไปกูลัวไม่เส้นสาเบ็ดเนี่ยอพยพไปเสกุสุดทาระอุปมาดาลูกคนนี้ยาสับยากะมีเรื่องตัดดีเบรดีเอริปมาดามิวเกมุอปมาดีนัตตัมบาดีทาร์ตัดดีชีจาวา ดูเรียนตัดดีลดนี่เลยตัดดีลดเดี๋ยวสักเขาเนี่ยเป็นมาตัดดีลดมาเขาเนี่ยเป็นตัดดีชีบาร์เลย
ကောင်းတဲ့ဘက်ကတော့အမြဲတမ်းတတိယနေတာကောင်းတဲ့ဘက်မှာတတိရှိကြပါလို့ဆုလိုတယ်ပေါ့အပမဒိနသမ္ပါဒိထာရဲ့အဓိပ္ပာယ်ကတတိရှိပြီးတော့သီလနဲ့ပြည့်စုံအောင်ကြိုးစားပါတမာဒိနဲ့ပြည့်စုံအောင်ကြိုးစားပါပညာနဲ့ပြည့်စုံအောင်ကြိုးစားပါလို့ဒီလိုဆုလိုတာနော်တတိရှိမှသီလဆိုတာဖြစ်တယ်တတိရှိလာမှတမာဒိဆိုတာဖြစ်တယ်တတိရှိလာမှပညာဆိုတာဖြစ်တယ် ကျန်တာတွေကတတိရှိစေသိမလို့တတိရှိမှပညာအဲ့ဒါလို့တတိရှိပါလို့မြတ်စွာဘုရားဆုံးပါတာတတိနဲ့မှကောင်းတာတွေကောင်းကျိုးချမ်းသာရမယ်အရာတွေကဖြစ်နိုင်တယ်အဲ့တော့အလုံးပေါင်းလိုက်တဲ့အခါကျတော့စိတ်ရဲ့အငြိကြေးပေါင်း16ချောင်မျိုးတဲ့အဲ့16ချောင်မျိုးကိုပြန်ပြောကြည့်အောင်ဘာဖြစ်လို့ရောဆို ကိုယ်ရင်နဲ့နှလုံးထဲမှာကိုယ်တဏ္ဍာမှာဘာတွေရှိသလဲဘာတွေဖြစ်ခဲ့သလဲသိအောင်နံပါတ်1ကအဘိဇ္ဇာဝိသမလောဘသူ့နဲ့တွဲဘက်ကဖြာပါတာအဘိဇ္ဇာဝိသမလောဘနဲ့ဖြာပါတာဒါပထမအတွဲဒုတိယအတွဲကကောဓာနဲ့ဥပါနာဟတတိယအတွဲကမက္ခပလာတာစတုထအတွဲက မာယာဣဒ္ဓနဲ့မစ္စရိယစတုထအတွဲကဣဒ္ဓမစ္စရိယပိစမအတွဲကမာယာတာထေယဆတ္ထအတွဲကသမ္ပတာရမ္ပဟောတတ္တမတတ္တမအတွဲကမာနနဲ့အတိမာန အထမအတွဲကမထနဲ့ပမာဒအဲ့လိုဆိုလိုတယ်ပေါ့အလုံး16မျိုးအဲ့ဒီ16မျိုးကိုစိတ်ရဲ့အညစ်အကြေးလို့မြတ်စွာဘုရားဟောပါတယ်ဒါဖြင့်ဒီစိတ်အညစ်အကြေးတွေသိပြီးဘာလို့မှမတော့နောက်ထပ်ဆက်ဟောတယ်မြတ်စွာဘုရားဒါဟောပြီးရင်နော် စေရဲ့အညစ်အကြေးကိုအညစ်အကြေးအဖြစ်သိအောင်လုပ်ပါဒါစေရဲ့အညစ်အကြေးဆိုတာပထမသိအောင်ကြိုးစားပါပထမလောက်အောင်မှသိအောင်ကြိုးစားပါသိအောင်ကြိုးစားပြီးတော့အဲ့ဒီစေရဲ့အညစ်အကြေးကိုဖယ်ရှားဖို့ကြိုးစားရပါဖယ်ရှားဖို့ကြိုးစားရပါအဲ့တော့စေရဲ့အညစ်အကြေးကိုသိအောင်ကြိုးစားတာပထမ ကျိုးစားပြီးတော့ဖယ်ဖို့ကျိုးစားတာကဒုတိယအဲ့လိုဆိုလိုနေပေါ့ဒါကြောင့်မို့စိတ်တန်တာဥပ္ပကိလေသောတိဝိဒိတဝါဣတိဝိဒိတဝါဥပ္ပကိလေစိတ်တန်တာဥပ္ပကိလေသံပစ္စဟတိဖယ်ရှားတယ်အဲ့တော့ဖယ်ရှားတယ်ဆိုတဲ့အခါမှာဘာနဲ့ဖယ်ရှားမလဲဒီတုဒ္ဓမ္မမြတ်စွာဘုရားဘာနဲ့ဖယ်ရှားဆိုတဲ့ဟို တရားကိုတော့ဖော်မပြဘူးသိအောင်လုပ်ရင်သိပြီးရင်ဖယ်ရှားပြရမယ်ဒါလေးပဲဟောထားတယ်သို့တော်ဒါကိုအထက်ကထာကရှင်းပြတဲ့အခါမှာဟုတ်ပြီဒါကိုသိအောင်လုပ်တာဝိပဿနာဉာဏ်နဲ့သိအောင်လုပ်တယ်တမာအဖြစ်မသိဘူးလေလောဘဖြစ်ရင်ဖြစ်တယ်လို့သိရမယ်အဘိဇ္ဇာဝိသမလောဘဖြစ်ရင်ဖြစ်တယ်လို့သိရမယ် ပြပါရဖြစ်နိုင်ဖြစ်တယ်လို့သိရမယ်မာနဖြစ်ရင်ဖြစ်တဲ့သိရမယ်အဲ့ဒီသိလာပြီးတဲ့အခါမှာဖယ်ရှားတဲ့ဤကနမတိအလွယ်ဆုံးကယောနိတော်မနတိကာရတဲ့မှန်ကန်စွာတွေးတောခြင်းဖြင့်လည်းဖယ်ရှားလို့ရတယ်ဒါခဏဖယ်တာခဏဖယ်လိုက်တာမှန်ကန်စွာတွေးတောခြင်းဖြင့်လည်းဖယ်ရှားနိုင်တယ်တမထတရားချင့်ပြီးတော့လည်းဖယ်ရှားနိုင်တယ် တမာရီအောင်ကြည့်ပြီးတော့လည်းဖယ်ရှားလို့ရတယ်ဝိပဿနာတရားအထုတ်ပြီးတော့လည်းဖယ်ရှားလို့ရတယ်တမာဓိနဲ့ဖယ်ရှားတာကြတော့ဝိကံပနာခေါ်တယ်ခွာထားလိုက်တာခွာထားလိုက်ဆိုတာအပြီးမဟုတ်ဘူးကိုယ်စိတ်ထဲမှာကပ်မနေအောင်ခိတ္တဖယ်ထားတဲ့သဘောဘာနဲ့ဥပမာတူတော့ဆိုရင်ရှေးပြင်းပေါ်မှာမော်တွေဖုံးနေတဲ့ဆိုလို့ရှိရင်ရေခတ်သွားတဲ့ပုဂ္ဂိုလ်တယောက်ကအဲ့ဒီမော်တွေကိုလက်နဲ့ရက်
Era mulu eh, pelai desa, mori u, piu ye pelai thali lu.
အပိဓာတ်ဖယ်တာမဟုတ်ဘူးအဲ့ဒါကိုဝိကံပနာလို့ခေါ်တယ်တမာတိနဲ့ဖယ်လိုက်မယ်ဝိပဿနာနဲ့ဖယ်တယ်ဆိုရင်တတင်းကပဟာနာနော်မာနာကိုဖယ်ခြင်းမာနာဆိုတာမကောင်းဘူးမာနာရဲ့သဘောကဘာပဲဆိုတာကိုစဉ်းစားကြည့်လိုက်လို့ရှိရင်တတင်းကအပြည့်ပဲတော့ပျောက်သွားတယ်သူကအဲ့ဒါဝိပဿနာနဲ့ဖယ်တာအဲ့တော့တမာတိဆိုတဲ့ တမထာနဲ့ဖယ်လို့ရမယ်ဝိပဿနာနဲ့ဖယ်လို့ရမယ်ယောနိတော်မနတိကာရဆိုတဲ့အခြေခံစဉ်းစားမှုနဲ့လည်းဖယ်လို့ရမယ်ရှိုးရိုးစဉ်းစားမှုနဲ့ဖယ်လို့ရတယ်တမထာနဲ့ဖယ်လို့ရမယ်ဝိပဿနာနဲ့ဖယ်လို့ရမယ်နောက်ဆုံးဖယ်နည်းကတော့ဘာလို့ဆိုမျက်နှာမှာဖယ်ရှာလို့ရမယ်ဆိုင်ရာဆိုင်ရာမျက်တည်နဲ့ဖယ်ရှာလို့ရမယ်အဲ့တော့ဆိုင်ရာဆိုင်ရာမျက်ဆိုတာဘယ်ကရမှာတော့ဆိုဝိ
အစင်မြင့်လာတာနဲ့တပြိုင်နက်မက်ဆေ့ချ်ဆိုတာပေါ်လာတယ်။ဘယ်အဖြစ်ဝိပဿနာလှေကားကပဲတက်ရမယ်။ဝိပဿနာကျင့်ကြံကြိုးကုပ်ပြီးတော့ဝိပဿနာလှေကားကိုပြေဝအောင်တက်လိုက်တာနဲ့အဖျားရောက်သွားလို့ရှိရင်မက်ဆိုတာတွေးပါပဲ။နော်သူ့လမ်းကြောင်းတိုင်းသွားရမှာ။ဝိပဿနာလမ်းကြောင်းနဲ့သွားလိုက်လို့မက်ဆိုတာတွေးလာမယ်။မက်ဆိုပေါ်လာမယ်။အဲ့ဒီမင်းနဲ့ဖယ်တာကြတော့သူကအပြိသက်ဖယ်ရှားခြင်းလို့ခေါ်တယ်။ဒီနေရာမှာအထက်ကရာဆရာကဖယ်ရှားဆိုတာဘာနဲ့ဖယ်ရှားတာကိုဆိုလိုတာတော့ဆိုအနာဂတ်ပြီးမင်းနဲ့ဖယ်ရှားသည့်အထိဖွင့်ဆိုထားတာဖြစ်တယ်ပေါ့။အနာဂတ်ပြီးနဲ့ဖယ်ရှားလိုက်တယ်ဆိုလို့ရှိရင်သူကအရန်တမင်းနဲ့ဖယ်ရှားတာလို့မဟုတ်ဘူးမပြည့်စုံသေးဘူး။တချို့အရေတော့အပြိသက်ဖယ်ပြီးသားဖြစ်တယ်။ဥပမာအနာဂတ်ပြီးနဲ့မင်းဖယ်တဲ့ဟာကဒေါသဆိုရင်ဒါအပြစ်သက်သွားပြီ။ကာမဂုဏ်အယုံကာမရာဂတွေဆိုတာအပြစ်သက်သွားတယ်။သို့သောတဏှာရာဂအပြစ်မသက်သေးဘူး။မာနဆိုတာလည်းအပြစ်မသက်နိုင်သေးဘူး။မဖယ်နိုင်သေးဘူး။ဥဒိစ္စရူပါရုဆိုတာကျန်နေသေးတယ်။ကျန်တဲ့ကိလေသာတွေကျန်နေတယ်။အဲ့တော့အနာဂါနဲ့အနာဂါမိမဲ့နဲ့ဖယ်ရှားတာတောင်ကိလေသာကမကုန်သေးဘူးလို့ဆိုလိုတယ်ပေါ့။အဲ့တော့ပြောမယ်ဆိုရင်ဒီစိတ်ရဲ့အညစ်အကြေးတွေကိုတချို့ကသောတပတိမဲ့နဲ့ဖယ်ရမှာတချို့ကအနာဂါမိမဲ့နဲ့ဖယ်ရမှာဖယ်နိုင်တဲ့မဲ့က၃ခုပဲရှိတယ်တဂရဂါမိမဲ့ကဖယ်တာမရှိဘူးရှော့ပါအောင်လှုပ်တာပဲရှိတယ်သူကရှော့ချတာပဲရှိတယ်သူကဖယ်တာမရှိဘူးအဲ့ဒီမဲ့တစ်ခုကမဖယ်ဘူးဖယ်တာကသောတပတိမဲ့အနာဂါမိမဲ့အရတမဲ့အဲ့တော့အဲ့ဒါနဲ့ပြောမယ်ဆိုလို့ရှိရင်ခန္ဓာကစိတ်ရဲ့အညစ်အကြေးတွေနဲ့ပြောချိကြအောင်ဝိပဿနာတရားထုတ်လို့သောတပတိမဲ့ပေါ်လာပြီဆိုလို့ရှိရင်ဘယ်စိတ်ရဲ့အညစ်အကြေးတွေကိုအပိဓာဖယ်ရှားနိုင်လို့ဆိုလို့ရှိရင်သောတပတိမဲ့နဲ့အပိဓာဖယ်ရှားနိုင်တာကမက္ခဆိုတဲ့ခြေစုကံခြင်းအဲသောတပတိမဲ့နဲ့ဖယ်တာသောတပန်ဖြစ်ရင်ခြေစုကံတာမရှိတော့ခြေစုကံနဲ့စိတ်အညစ်အကြေးမရှိဘူးနောက်ပလာဒဆိုတဲ့ကိုယ်ရဲ့တားရလူဘူမထားတဲ့စိတ်အဲ့ဒီစိတ်ဒီပလာဒဆိုတဲ့တရားလည်းပဲသောတပတိမင်းနဲ့ဖယ်ရှားတယ်နောက်တစ်ခါသူတော်ဘာကြီးပွားတာကိုမနာလိုဘူးဆိုတဲ့အိတ်တာကိုလည်းသောတပတိမင်းနဲ့ဖယ်ရှားတယ်ကိုကြီးပွားသလိုသူများမကြီးပွားစေခြင်းမူဆိုတဲ့မစ္စရိယကိုလည်းသောတပတိမင်းနဲ့ဖယ်ရှားတယ်ကိုယ့်ရဲ့အပြစ်ကိုဖုံးကွယ်ပြီးတော့အပြစ်ကင်းတယ်လို့လူထင်အောင်လုပ်ချင်တဲ့မာယာကိုလည်းပဲသောတပတိမင်းနဲ့ဖယ်ရှားတယ်။ကိုယ်မရှိတဲ့ခုံကိုအရှိလုပ်ပြီးတော့ဟန်ဆောင်ပန်းဆောင်လုပ်ချင်တဲ့သာထေးရဆိုတာကိုလည်းပဲသောတပတိမင်းနဲ့ဖယ်ရှားတယ်။အဲ့တော့သောတပတိမင်းနဲ့ဖယ်ရှားနိုင်တာ6ခု။အဲ့ဒါအပြစ်သက်ဖယ်ရှားခြင်းလို့မှတ်ရမယ်။မင်းနဲ့ဖယ်ရှား။သိပြီးတဲ့နောက်မှဒါတွေကိုအတိမတ်ဖယ်ရှားမယ်။မေခာပလာဒာအိတာမစ္စရိယမာယာတာထေယအဲ့ဒီ6ခုကိုသတ္တပတိမနဲ့ပဲဖယ်ရှားတာဖြစ်တယ်ပေါ့အနာဂမိမနဲ့ကျတော့ဘာတွေဖယ်ရှားတော့ဆိုပြာပါရဆိုတဲ့ဒေါသကောဓာဆိုတဲ့အမျက်ထွက်တဲ့ဒေါသဥပနာဟဆိုတဲ့ရညှိုးဖွဲ့တာပမာဒဆိုတဲ့ကာမဂုဏ်အာယုန်ဒီပေါ်မှာစိတ်ကိုလွတ်ထားတယ်လေခုပြဘာရာယေကောဓာယေဥပနာဟာယေပမထာယေအဲသူဖယ်ရှားတာတွေကိုကြည့်လိုက်မယ်ဆိုလို့ရှင်တော့
တရားကုန်နဲ့ပြောမယ်ဆိုရင်တော့ဖြာပါတာကောတာဥပနဟဆိုတာဒေါသတွေနဲ့ပတ်သက်တယ်ပမာရဆိုတော့ကာမဂုဏ်အာယုန်ိဘုံမှာလွတ်ထားတယ်ဆိုတော့လောဘနဲ့ပတ်သက်တယ်အဲ့တော့အဲ့ဒီ၄ခုကိုအနာဂါမိမဲ့နဲ့ဖယ်ရှားတယ်အရဟံမဲ့အရဟံမဲ့နဲ့ဖယ်ရှားတာကြတော့ဘာလို့ဆိုအဘိဇဝိတ္တမလောဘအဲ့ဒါရတ္တမဲ့ဂျမကုန်တယ်ပေါ့တော့ ကုန်းနာကိုပြောတာနော်တောတပန်နဲ့ကလည်းဘိဇဝိသမလောဘကိုရှော့ချတာပဲသူလည်းရှော့ချတယ်တစိတ်တည်းစီသားတော့ဖယ်ရှားတယ်ကြံတယ်လောဘကြံတယ်အစိတ်ပိုင်းအစိတ်လိုက်အစိတ်လိုက်ခွာချတာငါပြောတော့ကိုအလေးလိုက်ခွာသလိုပဲတစ်ခုချင်းခွာသွားတာတောတပန်ကျတော့ဒါရော့သွားပြီတာမန်လူတယောက်ဖြစ်တဲ့အရဟတမေနဲ့မှဘိဇတော်မနာလောဝိသမလောဘပယ်တယ်ဆိုတော့တောတပန်ကမပယ်ဘူးဆိုတာဟို အပေကြောက်လို့တဲ့ဟာတော့တရပါနဲ့ပဲတယ်။နော်မကုံသေးလို့သူ့ပယ်တယ်လို့မပြောတာ။အခုပြောတာတွေကကုံအောင်ပယ်တဲ့ဟာမှပယ်တယ်လို့ပြောတာ။နော်။အဲ့တော့မကုံသေးသည့်အတွက်ကြောင့်အဘိဇ္ဇဝိသမလောဘကအရဟတမေနဲ့ကြမှာရှင်းထုတ်လို့ရတယ်။နောက်ထမ္ပအဆိုတဲ့ခဋ္ဌမှု။တာရမအဆိုတဲ့နှစ်ဆတဲ့လုပ်ခြင်းမှု။မာနအဆိုတဲ့ကိုယ့်ကိုထင်ရောက်မှုအတ္တိမာနဆိုတာအလွန်ငယ်ထင်ရောက်မှု။ မထားဆိုရရင်မှုမှုအဲ့ဒီချောင်မျိုးအဲ့ဒါကြတော့အရဟတမေနဲ့မှအကျဉ်းကြံမရှိဖယ်ရှားနိုင်တယ်။သောတပတိမေနဲ့တချို့ဖယ်တယ်ဒါကအနာဂါမိမေနဲ့တချို့ဖယ်တယ်အရဟတမေကြမှာကုန်တယ်လို့သူတို့ဆိုလိုတယ်။အစိတ်လိုက်အစိတ်လိုက်ပေါ့။ပန္တိကြီးတလုံးလုံးမစားနိုင်ဘူးလေတစိချင်းစားတာပေါ့။အဲ့ဒါလိုပဲတစိလိုက်တစိလိုက်ဖယ်သွားတာလို့ဆိုလိုတယ်ပေါ့။မက်တရ။အဲ့တော့သူ့မက်နဲ့မှအတိကျဖယ်တာ
အဲ့လိုဆုလို့တဲ့ပေါ့နော်အဲ့တော့ဒီစိတ်ရဲ့အညစ်အကြေးဆက်ချောင်းမျိုးနဲ့ပတ်သက်ပြီးတော့အခုလိုပဲမှတ်ကြရမှာဖြစ်တယ်သောတပတိမင်းနဲ့မေခပလာဒအိဒါမစ္စရိယမာယာတထေယဒီချောင်းမျိုးဖယ်ပြီးတော့အနာဂါမိမင်းနဲ့ပြဝရကောရဥပနဟပမာဒဆိုတဲ့၄မျိုးဖယ်ရှားတယ်အရဟတမင်းနဲ့ကြတော့အဘိဇာဝိသမလောဘထမ္ပတာရမမာနအတိမာနဆိုတဲ့ ဒီချောင်းမျိုးဖယ်ရှားတယ်အားလုံးတဆယ်ရှစ်မျိုးသောစိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားဖို့မြတ်စွာဘုရားကတည်တုံ့နှိုးဆော်တာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿပေါင်းတို့မိမိတို့တဏ္ဍာမှာဖြစ်နေတဲ့စိတ်ရဲ့အညစ်အကြေးတွေကိုမိမိတို့ကိုယ်တိုင်သိရှိနားလည်အောင်ရှေးဥစွာစူးစမ်းအထောက်အပံ့မှာဖြစ်တယ်သိရှိပြီးတဲ့အခါကိုယ့်ရဲ့နေကကိုယ်စိတ်ထဲကနေပြီးတော့ထုတ်ပြဖို့စူးစမ်းအ
Pane phong yin piao de soa ti cha de le. Era lu we ku sai de ma sai ye nyi ji ri shi ni wi soa ku a phe shwe bu chu sa ha. Chu sa. A wo pe ni ra tu mya shin khai lo ya de. Ku sai pe ni ra ja ro tu mya ho shin khai lo ma ya bu. Ku dai mae shin ya ma ku dai mae tan shin ya ma so ra u. Tat ti chat pi lo. Bodha mya soa ho ja de taya dama dai. Let dui lai na chin thong lai na nai ja ba si kun tri. ชิเตชะอัญเชญพะยาพะยาตะบี้ดอดุติธรรมอติญญังชาสีมะตาลินนิพพานฉันตะโกญะม่อปิゅไนบาตอจองธรรมอติญญังชาสีเสยังชีตันจะละเยธรรมตะเป็น สิญจินบาปิโลจะ၍อมตะฐานะธรรมฐานะธรรมฐานะเตยอหลุรโกเตยอหลุรโกเปลุจะบากุญอิเตยอรหมัดโกยุติลีเมสวามัมมะตาตาอายุธาลิเยนาจาจะบากุญอิ เตยอรหมัดโกตัตตะวะวุฑฒุอสุสุรุภิญ
ยันนี้ยังคู่อัตถุพิโลจายะโตอีกามุอีกุโตสุจุติเนวันฉันนาอิอาจารย์ทอบันพิบาสีดรีอีกามุอีโพบากาโกอมีภาอโพภาเสียดมามาสาวี กวาดูกวาดาลูนับเจ้ามาตัดดวงมียาดูอาอเมียอเมียวิงอาบาโกอีกุดูอเมียกุซียาจากงดีพิเวกุเซนเดพชาฉันนาจัดีพิจาบาเซกงดรี Yeah.